ဟုတ်လဲဟုတ်ပါတယ်ကျွန်မမူပြီးအားလုံးမှာဒီကိုအင်းတစ်ထိုင်နဲ့ရိုက်ခဲ့တာပါရှင်ဟုတ်ပါတယ်ကျွန်မအင်ညာ9500နဲ့ဝယ်ထားတာပါရှင်ကျွန်မမှာကိုအင်းညာဒီထည့်ပဲရှိပါတယ်နဲ့ရအောင်လေနက်ပြားလေးထည့်တော့ရှိရတယ်မအဲ့ဒါထူတော့ကျွန်မမွန်းဖြစ်ပါအောင်ရှင်ဒီပေါ်လေးအဝယ်စားလေးအများကြီးဝယ်ဝတ်နိုင်တဲ့အဆင့်တန်းနဲ့တူပါတယ်ရှင်ဒါကြောင့်ဝယ်စားတစ်ထည့်တဲ့နဲ့သတင်းတင်ဆက်နေရဲ့ကျွန်မကိုတနာလို့လာမှန်းလားမသိပါဘူးကျွန်မလိုပဲထင်ပါတယ်ဒါရှက်စရာကိစ္စမဟုတ်ပါဘူးเนาะကျမတို့မှာဝက်စားလည်းမများစားမရှိပါဘူးကျမတို့မင်းသမီးတွေမှာမဟုတ်တာရှင်သတင်းတင်ဆက်တဲ့သူတွေပါကျမတို့သတင်းတွေမှန်နေဖို့ပဲကျမတို့အာရုံစရရတာပါခါကြရင်ခမင်းစားဖို့တော့မေ့တာရပါဖြစ်တယ်ရှင်သိလားအဲ့လိုမျိုးပေါ့เนาะခမင်းစားတာမေ့တယ်အဲ့ချိန်နောက်ကြရတယ်အဲ့ကြောင့်စေးသွင်းရတာစေးတောက်ရတာလည်းကြုံပါရှင်ရှင်းရှင်းပြောရလို့ရှင်ကျမတို့ကအခုချိန်မှာအနေအကင်းတဲ့နေရာလေးမှာသတင်းတင်ဆက်နေနိုင်တာကိုပဲကျမတို့ဝမ်းသာလာပါပြီဘာကြောင့်လဲဆိုတော့အတန်းအနေနဲ့ချင်းချောက်ခံရပါတယ်ရှင်ကျမဆိုကျမရဲ့မူရင်းနေရဲ့ဒေတာဖြစ်တဲ့ရန်ကုန်ကနေလည်းဆွန့်ခွာခဲ့ရပြီးပြီမြန်မာပြည်တပတ်လည်းပြေးရပြီးပြီပေါ့နော်အခုမှသာလုံခြုံတဲ့နေရာလေးမှာကျွန်မစိတ်အေးလိုက်ရေးသတင်းတင်ဆက်နိုင်တာပါအဲ့လိုမျိုးပွားရောက်ဖို့အတွက်ကိုကျွန်မကြားထဲမှာကြုံတွေ့ရတဲ့အခက်အခဲတွေကပြောပြလို့တော့မတတ်ပါဘူးရှင်ဒီတော့အခုချိန်မှာလည်းအခက်အခဲတွေကရှိသေးပါပဲရှင်ကျွန်မတို့မီဒီယာတွေဆိုတာလည်းရက်တိရတာကအနောက်မြောက်မီဒီယာလိုမဟုတ်ဘူးလေဒေါ်လာတွေပါမရအောင်လေမရတော့ကျွန်မတို့လာစင်ကြီးလေးနေပဲရက်တိရပေါ့နော်လာစင်ကြီးဆိုတာလည်းဒါတစ်ယောက်မှာ3000 5000ဆိုတော့ဆယ်ယောက်ပေးမှ3500အလိုကြတာပေါ့နော်အယောက်20ကြမှာဟလာ6000 3000အဲ့လိုဖြစ်တာ哦ကျမတို့လည်းခြေတာပြီးတော့နေထိုင်စားတော့ပါတယ်ရှင်ဒီတော့ဒါကကိစ္စမရှိပါဘူးဒါကျမတို့ရဲ့ရှောက်တဲ့လမ်းမှာကျုံရတဲ့ခက်ခဲနေပေါ့နော်ဒါကကိစ္စမရှိပါဘူးတော့ဝယ်စားရလေအခုချိန်မှာအများကြီးဝယ်ထားလို့မရပါဘူးဝယ်လဲမဝယ်နိုင်ပါဘူးရှင်ကိုရှိရပစံလေးကိုစုဆောင်ပြီးတော့ခြေတာပြီးနေရပါတယ်ဘာကြောင့်လဲဆိုတော့ဝယ်စားရအများကြီးဝယ်လဲကျမတို့ကိုပြောင်းပြီးပြောင်းနေအများကြီးမတည်နိုင်ပါဘူးရှင်ဒီလားကျမတို့မှာအနေရကြားရသွားရတယ်ကြားရတယ်ဝယ်စားထုတ်ပြီးနေဘယ်လိုလုပ်ဒီလားအဲ့ဒါပြောချင်တာအဲ့ဒါကြောင့်ကျမတို့နည်းနည်းနားလေပြေးကြပါလို့ပြောချင်တာပါဒီလိုစကလုံးလေးနဲ့စိတ်တွေမတက်ပါနဲ့ရှင်ကျွန်မတို့နှလုံးသားတွေမထိုးနှက်ပါနဲ့เนาะကျွန်မတို့စူးစမ်းပြီးတော့လွတ်လုံနေပါတယ်နိုင်ငံတော်အတွက်အများပြည်သူအတွက်ကျွန်မတို့တင်ဆက်နေရတာကအပောင်းရင်ပါမှာဆိုလို့နေတဲ့စိတ်ပူနေရတဲ့အချိန်မှာအဲ့လိုမျိုးစကလုံးလေးမြင်ရတော့သိအစင်မပြေလို့ပါရှင်ဒါကြောင့်ကျွန်မကြုံလို့ပြောပြရပါပါเนาะကျွန်မတို့ရဲ့ဘဝအခြေအနေလေးကိုနားလေပြေးကြပါလို့ကျွန်မပြောချင်ပါတယ်ကျွန်မဒီကောအိမ်တစ်ထည်လေးနဲ့ပဲတင်ဆက်နေတာကိုစိတ်ထဲမှာဘလို့မှမထားကြပါနဲ့လို့ကျွန်မဒီကနေပြီးတော့အနုညွတ်တောင်းဆိုချင်ပါတယ်ရှင်